မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့2023ခုနှစ်အနောက်တောင်ဘက်သို့နေမြန်မာနိုင်ငံကနေဆက်လက်ဆုတ်ခွာတော့မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်ဒီနေ့မှာတော့အောက်တိုဘာလ12ရက်နေ့မနက်7:00ခွဲချိန်မှာမိုးလေဝသသုတေသီကဘို့လို့ဖော်ပြလာခဲ့ပါတယ်ထိုင်းမိုးလေဝသဌာန TMT ကဒီကနေ့မနက်ပိုင်းကရှာတဲ့မြေပြင်မိုးလေဝသချက်မှာတော့မော့တောင်မြင်ဟာသတင်းနာရီတိုင်းတောင်ဘက်အစွန်အထိရောက်သွားတာတွေ့ရပါတယ်ချင်းပြည်နယ်နဲ့မကွေးတိုင်းစကိုင်းတိုင်းတွေပေါ်မှာလေပြင်းအားနဲ့ရှင်ဝန်တစ်ခုကိုလည်းတွေ့လာရပါတယ်။ဒီအချိန်လေးရတော့အနောက်တောင်ဘက်တုံးလေးကမြန်မာပြည်ကထွက်ခွာသွားပြီလို့ပြောလို့တော့ရှာနေပါပဲ။အိန္ဒိယမိုးလေဝသဌာနကတင်ပေးနေတဲ့မော့တုံဆုတ်ခွာမှုအချိန်လေးကတော့ update မရသေးပေမဲ့မင်းကအချိန်လေးထိပဲသိရသေးတယ်လို့ဆိုပါရယ်။နောက်လာမယ့်9ရက်အထိမိုးလေဝသအချိန်လေးကတော့တနင်္လာနေ့တိုင်းမော့ပြည်နယ်၊ကရင်ပြည်နယ်ရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာမိုးဆက်များနေနိုင်တယ်လို့ဆိုပါရယ်။သတိထားဆောင်ကြည့်ရမှာကတော့နာမည့်အော်တိုဘာလ19ရက်နောက်ပိုင်းမိုးအလွန်ကာလအတွင်းဝင်ရောက်လာတတ်တဲ့အရှိအမေဝေလိုင်းတွေကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာအော်တိုဘာလ19ရက်ကနေအော်တိုဘာလအကုန်အထိမိုးပြန်လည်များနိုင်ခြင်းရှိနေသေးတာကြောင့်မိုးလွန်ကာလဖြစ်မိုးတွေကိုရင်ဆိုင်နိုင်ဖို့ကြိုတင်ခန့်မှန်းချက်တွေကိုဆက်လက်တင်ပြပေးသွားအောင်မယ်လို့လည်းမိုးလေဝသသုတေသီအွန်လိုင်းကအသိပေးခဲ့ပါတယ်။ဒါ့အပြင်ဒီကနေ့မှလည်းရန်ကုန်လှေကူဖောင်ကြီးပဲခူးမှာအလတ်တွေဝင်လာပါတယ်။ရေကြီးတာနဲ့သတိမိုးကြီးတာနဲ့သတိရှိကြဖို့မိုးလေဝသသုတေသီအွန်လိုင်းကအသိပေးခဲ့ပါတယ်။ဒါ့အပြင်မိုးလေဝသဆူဆူဆန်ကလည်းမိုးကြီးရေရှမ်းသတိပေးချက်ထောက်ပြတဲ့အကြောင်းကိုဖော်ပြပေးပါမယ်။မရတာဆဆူဆန်ကတော့ဒီနေ့အောက်တိုဘာလ12ရက်နေ့မောလယ်2နာရီ9မိနစ်အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။24နာရီအတွင်းမှာကချင်ပြည်နယ်မိုးညင်းခရိုင်မှာတော့မိုးသည်းထန်စွာရွာသွန်းနိုင်ပြီးတောင်ကျ6ရည်တွေသတိပြုကြဖို့အသိပေးလာခဲ့တာဖြစ်ပါတယ်။ဒါ့အပြင်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစည်းအဝေးဌာနကလည်းအနောက်တောင်မိုးတုံလေဆုတ်ခွာတဲ့အခြေအနေကိုဖော်ပြခဲ့ပါတယ်။2023ခုနှစ်အောက်တိုဘာလ12ရက်နေ့ထုတ်ပြန်ချက်မှာတော့လွန်ခဲ့တဲ့24နာရီအတွင်းကအနောက်တောင်မုတ်တုံတွေဟာမြန်မာပြည်နယ်ရဲ့အရှေ့အလယ်ပိုင်းကနေမြန်မာနိုင်ငံမြဝကျွန်းပေါ်ဒေသတွေကနေဆုတ်ခွာခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်။ဒီနေ့မှာတော့မောင်းတော့မှာအနည်းဆုံးအပူချိန်ဆန်ချိန်သစ်တင်တဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်အောက်တိုဘာလ12ရက်နေ့ဒီနေ့ထုတ်ပြန်ချက်မှာတော့မောင်းတော့မြို့ဟာ18.3 ဒီဂရီစင်တီဂရိတ်နဲ့63.1 ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးအပူချိန်ဆန်ချိန်သစ်တင်တယ်လို့ဆိုပါရစေ။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ12ရက်နေ့ဒီနေ့မနက်7:00ခွဲချိန်ပြည်နယ်ပြင်ခီးတွင်မလို့သာခံမှန်းချက်ကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်အရှိမြောက်ပိုင်းမှာတည်ထူတဲ့နေပါရစေ။ကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်အမှမောတုံလေးအားနေနေပါရစေ။ရန်ကုန်နေတဲ့နိုင်ကန်ရက်တက်ရှောက်ပြည်နယ်ပြည်ခီးတွင်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာနှံ့ပြမိုးထစ်ကြုံရပါမယ်။အမြင်တာနေနဲ့ကတော့၄မိုင်မိုးရွာစင်မှာတမိုင်ခန့်နဲ့ရေပြင်းပြင်းပြင်းဟာတောင်တားမှအရှိတောင်ကိုတနအိကုန်ပင်နေမိုင်၅မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လိုင်းချင်းနေဟာလိုင်းနေငယ်ကနေလိုင်းတင်တင်ရှိပါမယ်။လိုင်းမြင့်ဟာ၄ဘေကနေ6ဘေကန်ရှိပါမယ်။ရန်ကုန်နေရခိုင်ကမ်းရံတက်ရှောင်းပင်လယ်ပြင်ခေတွင်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာနှက်ပြမိုးထစ်ကြုံရွာပြီးတော့နေရာကွက်ပြီးတော့မိုးကြီးပါမယ်။အနေဒါနေနဲ့ကတော့သုံးမိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်းလေပြင်းဟာတောင်တားမှအရှိတောင်ကိုတနအိကိုပင်နေမိုင်9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လိုင်းချင်းနေဟာလိုင်းနေငယ်ကနေလိုင်းတင်တဲ့ရှိပါမယ်။လိုင်းမြင့်ဟာ၄ဘေကနေ6ဘေကရှိပါမယ်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ12ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မလို့သားတင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်ကိုအရှိမြောင်ပိုင်းမှာတည်ထူရနေပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားနေနေပါတယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်အရှိပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြမိုးထစ်ကြုံပါမယ်။မြန်မာစိုင်းတိုင်းဒေသကြီးအထက်ပိုင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးပါရယ်။ရွာရဲရှမ်းတို့ပြင်ဖြစ်ပါရယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာမြမကန်ရက်တရှောင်းနဲ့ကမ်းတော်ပင်လယ်ပြင်တွေမှာနေပေကနေ6ပင်ကရှိနိုင်ပါရယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာမိုးတုံလေးအားနေနေပါရယ်။နေပြည်တော်နဲ့အညီတို့အတွက်ကတော့ဒီနေ့ညနေချိန်လေးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရဲရှမ်းတို့ပြင်ဖြစ်ပါရယ်။ရန်ကုန်မြို့နယ်အညီတို့အတွက်ကတော့ဒီနေ့ညနေချိန်လေးခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ကြုံရပါမယ်။ကျောင်းရံရှာတော့ပြဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ကြုံရပါမယ်။ကျောင်းရံရှာတော့ပြဖြစ်ပါတယ်ရှင်။
ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ17ရက်နေ့ည9:00နာရီချိန်နေ့စဉ်မလို့သားထရင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အရှေ့မြောက်ပိုင်းမှာတည်ထူရနေပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်မှာမုတ်တုံလေးအားနေနေပါတယ်။မနက်ဖြန်မုတ်တဲချိန်ဒီခံမှန်းကြကတော့ဂိုတိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြမုတ်တဲချုံရွာပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမရီတိုင်းဒေသကြီးမိုးတိုင်းဒေသကြီးကချင်ပြည်နယ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးစီနိုင်ပါတယ်။ကျောင်းရံရှာနှုံးပြဖြစ်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းသင်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရံတရှာနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့၄ဘေကနေ၆ဘေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့တောင်ပိုင်းမှာမိုးတုံလေးအားနေနေပါတယ်။နေပြည်တော်နဲ့အနီးအတွက်ကတော့မြက်ကမိုးတဲချိန်ကြီးခံမှန်းချက်ဟာနေရာကွက်ကြောင့်မိုးတဲချုံရွာပါမယ်။ကျောင်းရံရှာနှုံးပြဖြစ်ပါတယ်။ရုံမြို့နယ်အနီးအတွက်ကတော့မြက်ကမိုးတဲချိန်ကြီးခံမှန်းချက်ဟာမိုးတဲချိန်နှစ်ချိန်ထက်ချုံရွာပါမယ်။ကျောင်းရံရှာနှုံးပြဖြစ်ပါတယ်။မန္တလေးမြို့နယ်အနီးအတွက်ကတော့မြက်ကမိုးတဲချိန်ကြီးခံမှန်းချက်ဟာမိုးတဲချိန်နှစ်ချိန်ထက်ချုံရွာပါမယ်။ကျောင်းရံရှာနှုံးပြဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပဲခူးမှာရေအနှင်းငယ်ပြန်ကျနေပြီနဲ့အကူအညီတွေကဆက်လက်လိုအပ်နေတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။မွေးရသွန်းမှုများလို့ပဲခူးမြေရေရှိုင်ကမြို့ပေါ်ရက်ွက်အလုံးကြီးပါရေနှင်းမြုပ်ခဲ့တဲ့ပဲခူးတိုင်းပဲခူးမြို့ကတော့ဒီနေ့အောက်တိုဘာလ12ရက်နေ့မှာရေကျဆင်းလာနေပြီဖြစ်တဲ့ကြောင့်လူမှုကွန်ရက်အသင်းနဲ့ဒေသခံတွေထံကသိရပါဗျ။ပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကစပြီးတော့ပဲခူးမြို့မှာမွေးရသွန်းမှုတွေကြောင့်မြေရေချောင်းရေမြင့်တက်လာပြီးတော့မြို့ပေါ်ရက်ွက်အလုံးကြီးပါမှာရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ရေကြီးနှင်းမြုပ်မှုဖြစ်ပေါ်တဲ့5ရက်အကြာအောက်တိုဘာလ12ရက်ဒီနေ့မှာတော့ပဲခူးမြို့ပေါ်အမြင့်ပိုင်းရက်ွက်တချို့မှာရေနှင်းငယ်ပြန်ကျလို့လူသွားလာနိုင်ပြီဖြစ်ပြီးအနောက်ပိုင်းရက်ွက်တွေနဲ့အမြင့်ပိုင်းရက်ွက်တချို့မှာတော့ရေကြီးနှင်းမြုပ်မှုဆက်လက်ကျရှိနေစေဖြစ်ပြီးတော့လူတရက်တောင်မမီသေးတဲ့အထိရေကြီးနှင်းစင်းနေရာတွေလည်းရှိနေသေးကြောင်းသိရပါဗျ။လက်ရှိမှာတော့ပဲခူးမြို့ပေါ်ကရေဘေးသစ်ပြည်သူတွေအတွက်ယာယီအရေးပေါ်ကူညီကယ်ဆယ်ရေးစခန်း29ခုဖွင့်လှစ်ထားရပြီးတော့ကယ်ဆယ်ရေးစခန်းတွေကိုမရောက်ဘဲနဲ့ရေနှင်းမြုပ်နေတဲ့နေအတွင်းမှာနေနေရတဲ့ဒေသခံပြည်သူတွေလည်းရှိကြောင်းပဲခူးမြို့ပေါ်မှာရေဘေးသစ်ပြည်သူတောင်းတဲ့ချိန်ရှိတဲ့ကြောင်းသိရပါဗျ။ကယ်ဆယ်ရေးစခန်းတွေမှာတာမကအစိုးရအဖွဲ့တွေအုပ်ချုပ်ရေးပိုင်းကသူတွေတာဝန်ယူပြီးတော့တအိမ်တစ်ထုံးနဲ့တာဝန်ယူထားတာဒီပရဟိတအသင်းတွေကြတော့ရေနှက်တဲ့နေရာတွေမှာကိုယ်တိုင်ကိုယ်ကျကယ်ဆယ်ရေးသွားတယ်။လိုက်ပြီးတော့လှူတယ်လေလေလေနဲ့တောင်းလျှောက်သွားနေတယ်လို့ဟန်တာရင်မလူမှုကွန်ရက်အသင်းကတောင်းရှိသူကဆိုပါတယ်။ပဲခူးမြို့မှာရှိတဲ့ရေဘေးသစ်ပြည်သူတွေအနေနဲ့နေအိမ်ပြန်ဖို့တောင်းရောက်ဝင်ချင်းကြမြင့်အောင်မှဖြစ်ပြီးတော့အစောပိုင်းရေဘေးသစ်ပြည်သူတွေအတွက်အကူအညီတွေလိုအပ်နေကြောင်းသိရပါတယ်။လက်ရှိလိုအပ်နေတဲ့အရာတွေကတော့ဆောင်းချင်အောင်အဝတ်အစား၊ဓာတ်စာ၊ဆေးဝါးအဲ့ဒါလေးတွေကတော့အဓိကလိုအပ်နေတယ်ကျွန်တော်ထင်တာကတော့ရေပြန်ကြပြီရေဘေးသစ်ပြည်သူတွေလူနေအိမ်ပြန်ဖို့၃ရက်လောက်လိုပါအောင်မယ်လို့မြစ်တာရွှေစင်ပရဟိတအသင်းကတောင်းရှိသူကဆိုပါတယ်။မြို့တော်သားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဒီနေ့အောက်တိုဘာ12ရက်ထုတ်ပြန်ချက်အရပဲခူးမြို့ရာပဲခူးမြို့မှာ၎င်းရဲ့စိုးရိမ်ရေမက်အထံ2ပေ3လက်မခံမြင့်တက်နေစဉ်ဖြစ်ကြောင်းသိရပါတယ်။ဒါ့အပြင်ပဲခူးတိုင်းမှာဒီနေ့အောက်တိုဘာ12ရက်နေ့အတွင်းမှာနေရာစိမ့်စိမ်မိုးရွာသွန်းနိုင်တယ်လို့ပဲနေရာကွက်ပြီးတော့လည်းမိုးကြီးနိုင်တဲ့အကြောင်းရွာရန်ရှာနှုံးပြေလည်းဖြစ်ကြောင်းမိုးစလားကထုတ်ပြန်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့နမ်တိုမှာမိုးကြီးပြီးတော့လေယာဉ်တွေကိုရေလွှမ်းလာကြောင်းလေအိတ်က900ဝန်းကျင်ရေသိမ်းကနေစပါးတွေပျက်စီးဆုံးရှုံးနေဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ်တိုမြို့နယ်မန်ဆာလုံအုပ်စုဟော်နာရွာရဲ့လေယာဉ်မြေတွေကိုမိုးကြီးလို6ရေတက်ပြီးတော့လေအိတ်က900ဝန်းကျင်ရေသိမ်းကနေစပါးတွေပျက်စီးခဲ့တယ်လို့ဟော်နာရွာကန်နမ်မွေဆိုင်ကဆိုပါတယ်။အော်ဘာ10ရက်နဲ့17ရက်မှာမိုးရွာပြီးမဲ့လေခွင်းနဲ့ရေလွှမ်းတာမရှိဘဲနဲ့ဒီနေ့အော်တိုဘာ12ရက်မှာတော့မိုးသည်ထန်စွာရွာသွန်းနေတာကြောင့်6ရက်ကြီးကကြည့်ပြီးတော့နမ်တူ6ကနေလေယာဉ်တွေရေလွှမ်းခဲ့တာပါဒေသခံနမ်မွေဆိုင်ကတော့မင်းညားကတညာလုံးမိုးကရွာတာဒီနေ့မနေ့အထိမတိမ်သေးတော့လေထဲတွေရေဝင်ကုန်တာစိုက်ထားတဲ့စပါးသုံးပုံတဲကနှစ်ပုံကပျက်စီးကုန်ပြီးစပါးကရေလို့ရကနေနေပြီတကယ်လို့ရေပြန်ကြရင်တော့အဲ့ဒီစပါးတွေကရေလို့ရမှာမဟုတ်တော့ဘူးမြေကြီးတွေဖုံးကုန်မှာလို့ဆိုပါတယ်လေယာဉ်မြေတွေရေလွမ်းတာရှိတယ်လို့မန်ဆာနဲ့မှန်အိုင်ဒေတာတွေမှာတောလာရမှာအသုံးပြတဲ့ဒရားတွေနဲ့ရေတိုက်စာမှုကြောင့်ပျက်စီးသွားခဲ့တယ်လို့သူကဆိုပါတယ်။လေယာဉ်ရဲ့ရေလွမ်းတဲ့ကြည်ဝါတွေဟာဟော်နာရွာအပြင်လောက်လုံးနားဆန်နားပိန်မန်ဆာအွန်မန်ဆာလုံးမှန်အိုင်ကုံမှုနဲ့နောက်လေးစတဲ့ကြည်ဝါကန်တွေရဲ့စပါးတွေပျက်စီးတာရှိတယ်လို့ပြောင်းကင်းတွေလည်းပျက်စီးတာရှိနေပါတယ်။လေယာဉ်မြေပျက်စီးတဲ့ကြည်ဝါတွေဟာနမ်တူ6နေဝင်ချင်းကကြည်ဝါတွေလည်းဖြစ်ပါတယ်။မိုးကြီးပြီးတော့နမ်တူ6ကနေရေလွှမ်းလို့စပါးတွေရိတ်သိမ်းလို့မရတာလွန်ခဲ့တဲ့2006ခုနှစ်ကလေးကသာကြုံတွေ့ခဲ့ရပြီးတော့ဒီနောက်ပိုင်းမိုးရသည့်ရောက်တိုင်းမှာရေကြီးပြီးတော့လေယာဉ်ထဲကိုရှင်ဝဲတာရှိပြီးမဲ့စပါးပျက်စီးတာမရှိခဲ့ဘူးလို့သူမကဆိုပါတယ်ရှင်။